23ကြိမ်မြောက်နိုင်ငံတကာမျက်မမြင်လမ်းလျှောက်တုံးတွေကိုစက်တင်ဘာလ15ရက်တလင်းလာနေ့မှာရန်ကုန်မြို့တော်စီပင်သားရာရေးကော်မတီကဦးစီးကျင်းပခဲ့ပါတယ်။စကိုင်းမုံရွာရမဲတင်မိထီလာနဲ့ရန်ကုန်မြို့ကြီးမြင့်နိုင်ကျောင်းစတဲ့တနိုင်ကန်လုံးကမျက်မမြင်ကျောင်းပေါင်း14ကျောင်းတည်းကကျောင်းသားကျောင်းသူ800နီးပါးဟာပြည်သူရှင်မြင့်ကနေရန်ကုန်မြို့တော်ခမ်းမအထိလမ်းလျှောက်ခဲ့ကြတာဖြစ်ပါတယ်။အမည်အယုံချွေရင်းနေခြင်းနဲ့ဝေးကွာတဲ့အရက်ဒေတာကနေလာရောက်စူးစီးရတာဟာအခက်ခဲတွေရှိနေပေမဲ့အခုလိုလမ်းလျှောက်ရခြင်းကိုကျောင်းသူကျောင်းသားတွေဟာပျော်ရွှင်ကြည်နဲ့နေကြောင်းမျက်မမြင်ပေါင်းအယောက်80ကိုစကိုင်းကနေဦးဆောင်ခေါ်လာခဲ့သူမျက်မမြင်ကြောက်ဆရာမကြီးဒေါခင်မြတ်သူကအခုလိုပြောပြပါတယ်။ဟုတ်ကဲ့3ရက်လောက်စူးပြီးလာရတာပေါ့နော်။ဟုတ်ကဲ့3ရက်လောက်စူးပြီးလာရတဲ့အနေထားလေးလည်းရှိတယ်။ပြီးလို့စီခရီးလေးကလည်းဝေးတဲ့အခါကျတော့နားလာရင်လည်းရှိတယ်ပေါ့နော်။တခြားဆိုလည်းတခြားလေးရောက်ပဲခက်ခဲခဲရှိပါတယ်။ကားဆိုလည်းကားလေးရောက်ခက်ခဲကြည့်တဲ့အခါကျတော့နည်းနည်းတော့ခက်ခဲရပါတော့နော်။ဒါပေမဲ့ကျွန်တော်တို့ကဒါတွေကသူတို့အတွက်လက်ချင်ပြီးသားဖြစ်သွားပါတယ်။နိုင်ငံတကာမျက်မမြင်လမ်းလျှောက်တုံးတွေကိုဥစီမြေတိုင်းမြန်မာနိုင်ငံမှာကျင်းပပြီးခြင်းအဖြစ်မျက်မမြင်တွေဂျုံနဲ့တွာလာနေတာကိုမြင်ရတဲ့တောင်းဝင်းကျင်ကဝိုင်းဝန်းကူညီပေးခြင်းနဲ့စိတ်တွေဖြစ်ပေါ်လာစေဖို့ရည်ရွယ်ခြင်းနဲ့ကျင်းပရခြင်းဖြစ်တယ်လို့သိရပါတယ်။ဒီမြန်မာနိုင်ငံမှာရှိတဲ့မျက်မြင်တွေဘာပဲဖြစ်ဖြစ်သူတို့ဒီတုံးကလေးကိုကင်ပြီးတော့သူရဲ့မိခိုးအားထားရအဖြစ်သွာလာလှူရှားတဲ့အချိန်မှာကျန်တဲ့လူကောင်းတွေကသူတို့ဘာဖြစ်လဲဖိမကူညီနိုင်မယ်သူတို့လူရကြီးကိုပို့ဆောင်ပေးနိုင်မယ်သူတို့လှုပ်ချင်တဲ့အလုပ်တွေကိုပြီးဆုံးအောင်လုပ်အတွက်ဝိုင်းဝန်းကူညီလှုပ်ဆောင်ပေးနိုင်မယ်အဲ့ဒီ awareness တွေရောဒီနောက်ဆက်ဝဲကျင်းပခြင်းအဖြစ်ဟိုအနေနဲ့အရေးရမှာဟိုရောက်ရှိတော့တဲ့အမီးတွေဒီမျက်မမြင်လမ်းလျှောက်တုံးတွေကိုလူမှုဝန်ထမ်းဦးစီးဌာနရင်ထဲရဲကြက်ချီနီမိခင်နဲ့ကလေးစောင့်ရှောက်ရေးအသင်းတို့ပါဝင်ကူညီခဲ့ကြသလိုစေတနာအလူရှင်တွေရဲ့လူထမ်းငွေကြက်သိန်းပေါင်း334သိန်းရရှိခဲ့ပြီးအဲ့ဒီငွေတွေကိုသက်ဆိုင်ရာကျောင်းတွေစီဆက်လက်ပေးအပ်သွားမှာဖြစ်တယ်လို့သိရပါတယ်မျက်မမြင်လမ်းလျှောက်တုံးတွေကိုကျင်းပခြင်းအဖြစ်အမြင်အာရုံချွတ်တက်နေပေမဲ့လူမှုပတ်ဝန်းကျင်မှာအပေခံရသူတွေမဟုတ်ဘဲမိမိတို့ရဲ့အစွမ်းစာတွေကိုဖော်ထုတ်ပြီးရက်တည်သွားနိုင်ဖို့ရည်ရဲတယ်လို့ဦးလင်းထွန်းမြစ်ကအေယာဝတီကိုရှင်းပြခဲ့ပါတယ်ရှင်။ဒါတွေကအကြောင်းမျိုးကြောင့်လို့သူတို့တွေကပါ။အမြင်အာရုံချွတ်တက်လာတဲ့အချိန်မှာလည်းဒုဗမာပြည့်စုံမသွားဘူး။ဆိုရှယ်မသွားဘူး။ဒါတို့တွေကမဖြစ်လဲ။အရမ်းကမြန်မာရုံချွတ်တဲ့ကကြံတဲ့ဆွမ်းအားရှိသေးတယ်။ဒါကိုသူတို့တတိပြုမိပို့လို့ရတယ်။အဲဒီအတွက်ကြောင့်အကြောကဒီလိုဝင်ပြီးလုပ်ပေးခြင်းဖြစ်ပါတယ်။